ရသခင်ဂျေဇုတော်ချီးမွမ်းပါတယ်ကျွန်တော်နှုတ်ကပတ်တော်အားဖြင့်သူတို့ကဆင်ခြင်ခွန်အားပေးရအတွက်တိမောသေဩဝါဒစာပထမဆုံးအခန်းကြီး2အပိုင်ငယ်4လူအပေါင်းတို့သည်ကဲတင်ခြင်းသို့ရောက်၍တမန်တရားကိုသိစေခြင်းကဖျားသခင်အလိုတော်ရှိ၏ကျွန်တော်ဒီနှုတ်ကပတ်တော်မှာလူအပေါင်းဟာကဲတင်ခြင်းကိုရောက်ပြီးတော့တမန်တရားကိုသိဖို့ဖျားသခင်အလိုတော်ရှိတယ်လို့ဖော်ပြပါတယ်လူအပေါင်းလို့ပြောတဲ့အတွက်ကြောင့်လူမျိုးမရွေးဘာသာမရွေးလောကသားအားလုံးထာဝရအသက်ကယ်တင်ခြင်းကိုရောက်ဖို့ရန်အတွက်ဖခင်သခင်ကအလိုရှိတာဖြစ်ပါတယ်။တမန်တရားကိုသိဖို့ရန်အတွက်လည်းဖခင်သခင်ကအလိုရှိတယ်လို့တမန်ကျမ်းစာမှာတွေ့ရပါတယ်။ဒါကြောင့်မို့ကျွန်တော်လူသားအားလုံးထာဝရအသက်ကယ်တင်ခြင်းကိုရရှိပြီးတော့တမန်တရားကိုသိဖို့ဖခင်သခင်ကအလိုရှိတယ်ဖခင်ဖြစ်ပါတယ်။ဒါဆိုရင်တမန်တရားကဘာလဲ။တမာတရားကအမှန်တရားနဲ့တူရလားတမာတရားနဲ့အမှန်တရားကဘာကွာခြားမှုရှိလဲကျောင်းတမာကျမ်းစာထဲမှာတမာတရားတစ္ဆာတရားအမှန်တရားဆိုပြီးတော့သုံးဆွဲတဲ့စကားလုံးတွေရှိပါတယ်အင်္ဂလိပ်စကားမှာတော့ true ဆိုတဲ့စကားလုံးတစ်ခုပဲဖြစ်ပါတယ်တို့ရတွင်ခွဲခြားပြီးတော့ဆရာကြီးယူရတန်ကသုံးဆွဲထားတယ်ဒါကအထိပ်ပဲရှိပါတယ်တချို့နေရာမှာအမှန်တရားလို့သုံးဆွဲတယ်တချို့နေရာမှာတစ္ဆာတရားလို့သုံးဆွဲတယ်တချို့နေရာမှာတော့တမာတရားလို့သုံးဆွဲပါတယ်သခင်ရှုကငါအမှန်ကန်ဆိုသည်က I tell you the truth အဲ့ဒီနေရာမှာတော့အမှန်တရားဆိုတဲ့စကားလုံးသုံးဆွဲပါတယ်တစ္ဆာတရားဆိုတဲ့စကားလုံးကိုတော့ဘုရားသခင်ကိုကိုးကွယ်တဲ့အခါမှာနံဝိညာဉ်နဲ့၎င်းတစ္ဆာနဲ့၎င်းကိုးကွယ်ရမယ် spirit and truth တို့သုံးဆွဲပါတယ်ဒီနေရာမှာလည်း truth ဆိုတဲ့စကားလုံးကိုပဲသုံးပါတယ်ဒါပေမဲ့မြန်မာလိုပြန်တဲ့အခါမှာတစ္ဆာတရားလို့ဖော်ပြပါတယ်တမာတရားကိုသိရင်သင်ကလွတ်ချင်းခွင့်ကိုရမယ် you shall know the truthThe truth shall make you free လို့တမန်ကျမ်းစာမှာသုံးဆွဲပါတယ်။ဒါကြောင့်မို့ truth ဆိုတဲ့စကားလုံးတစ်လုံးကိုပဲအမှန်တရားလို့သုံးတာရှိတယ်။သစ္စာတရားလို့သုံးတာရှိတယ်။တမန်တရားလို့သုံးတာရှိပါတယ်။တို့ရတွင်သုံးဆွဲတဲ့အနှစ်သာရဖော်ပြချက်ကကွာခြားပါတယ်။ကျွန်တော်တို့ကအမှန်တရားကိုသိဖို့လိုပါတယ်။လူလောကမှာအသက်ရှင်တဲ့အခါမှာအမှားနဲ့အမှန်ကိုခွဲခြားပြီးတော့သိဖို့အရေးကြီးပါတယ်။တို့ရတွင်ယုံကြည်သူခရိယံဖျားသားသမီးတယောက်ကအမှန်တရားနဲ့သွားလို့တော့မရဘူး။တမာတရားနဲ့သွားလာဖို့အင်မတန်အရေးကြီးပါတယ်။အမှန်တရားဆိုတာကအချိန်မရဘဝမူတည်ပြီးတော့ပြောင်းလဲမှုဖြစ်တတ်ပါတယ်။ကျွန်တော်မြန်မာပြည်မှာရှိတဲ့အချိန်နဲ့ဟိုးအနောက်နိုင်ငံမှာရှိတဲ့အချိန်တွေကတပြိုင်တည်းထဲမတူညီနိုင်ပါဘူး။နေရာပုံမှာလိုက်ပြီးတော့ကွဲပြားသွားပါတယ်။ခြားနာသွားပါတယ်။ကျွန်တော်တို့ကနှိမ့်လေခြင်းမလို့နှိမ့်လေပဲဖြစ်ရမယ်လို့တကဘာလုံးကိုတတ်မှတ်လို့မရပါဘူး။သူ့နေရာပေါ်မှာမူတည်ပြီးတော့ကျွန်တော်တို့ကနှိမ့်လေမှန်နေတော်ညာလေအခြားနေရာမှာညဖြစ်ကောင်းဖြစ်နေပါလိမ့်မယ်။အမြဲတမ်းမှန်နေတဲ့သဘာဝတရားကြီးတော်မှာတစ်ခါတည်းမှာမှားတတ်ပါလေ။မိုးရွာရမယ့်အချိန်မှာမိုးမရွာဘူး။နေပူရမယ့်အချိန်မှာနေမပူဘူး။စသည်ဖြင့်ဖောက်ပြန်တတ်ပါလေ။မြစ်ဆိုတဲ့သဘောကအမြဲတမ်းစီးဆင်းနေရမယ်ဆိုတဲ့အမှန်တရားရှိတော်ညာလေခါတည်းမှာမြစ်တွေကခန်းချောက်ပြီးတော့မစီးဆင်းနိုင်တော့တဲ့အခြေအနေတွေလည်းဖြစ်တတ်ပါလေ။ဒါကြောင့်မို့အမှန်တရားဆိုတာကအခြေအနေအချိန်ကာပေါ်လိုက်ပြီးတော့ပြောင်းလဲတတ်ပါတယ်။တကတရံအမှန်တရားဆိုတာကရှုတော့အမြင်ပေါ်မှာမူတည်ပြီးတော့လဲကွဲပြားခြားနာသွားတတ်ပါတယ်။တို့ရတွင်တမန်တရားကတော့ဘယ်တော့မှမပြောင်းလဲဘူး။အမှန်တရားကမှန်တဲ့အတိုင်းပဲစီရင်မှာဖြစ်ပါတယ်။သင်ကအပြစ်ရှိရင်အပြစ်ရဲ့အဖို့ခါကိုပေးဆက်ရမယ်။သင်ကမကောင်းတာလုပ်ရင်မကောင်းတဲ့ဒဏ်ကိုခံရမယ်။ကျမ်းမာရေးနဲ့မညီညွတ်တဲ့အစားအစာတွေမိုးရစေဝါတွေသုံးဆွဲမဆိုရင်သင်ရဲ့ခန္ဓာကိုယ်ကကျမ်းမာရေးချို့ယွင်းလာမှာဖြစ်ပါတယ်။ဒါကအမှန်တရားပဲဖြစ်တယ်။အမှန်တရားဆိုတာကပဂတိအခြေအနေကိုဖော်ပြတဲ့ယောဂရှာဖွေတဲ့ဆက်နဲ့တူပါတယ်။ယောဂရှာဖွေတဲ့ဆက်ကသင်ရဲ့ခန္ဓာကိုယ်ထဲမှာပေတက်တွေချို့ယွင်းနေတယ်၊ပေရာတွေအားနေနေလဲဆိုတဲ့အရာကိုသူကအမှန်တိုင်းဖော်ပြမှာဖြစ်ပါတယ်။ယောဂရှာဖွေတဲ့ဆက်ကယောဂကနေလွတ်မြောက်ဖို့တော့မတတ်နိုင်ပါဘူး။ယောဂကနေလွတ်မြောက်ဖို့ကတော့တမားတော်ရဲ့ကုသခြင်းကိုခံယူမှပဲရတယ်။ဒါကြောင့်မို့လွတ်မြောက်ခြင်းကိုအမှန်တရားကမပေးနိုင်ဘူး။လွတ်မြောက်ခြင်းကိုပေးနိုင်တာကတော့တမားတရားတည်းဟုသောသခင်ရှုကပဲပေးနိုင်တာဖြစ်ပါတယ်။ဒါကြောင့်မို့ရှင်ဟောခရင်ခန်းကြီး8အပိုင်ငယ်32မှာတမားတရားကိုသိမယ်ဆိုရင်အဲ့ဒီသင်သိတဲ့တမားတရားကသင်ကိုလွတ်ခြင်းခွင့်ပေးမယ်လို့ဖော်ပြပါတယ်။ယေရှုခရစ်တော်ဖခင်လှူဆောင်ပေးခဲ့တဲ့အရာကိုသင်ကသိမယ်ဆိုရင်သင်ကလွတ်ခြင်းခွင့်ရမှာဖြစ်ပါတယ်။အပြစ်ရှိတဲ့သူအပြစ်သားကသေပြီးရင်ငရဲကိုတွားရမှာဖြစ်ပါတယ်။တို့ရတွင်ယေရှုခရစ်တော်ဖခင်ကသင်ရဲ့အပြစ်တွေကိုစားလက်ဝါးကတိုင်မှာအသေခံပေးတယ်။သင်ကိုလွတ်ချင်းခွင့်ပေးတယ်။
အဲ့ဒီတမာတရားသီးဟူသောသခင်ရှုကိုသင်ဟာယုံကြည်မယ်ဆိုရင်တော့အပြစ်ကနေလွတ်ချင်းခွင့်ကိုရရှိမှာဖြစ်ပါတယ်အမှန်တရားရတော့အပြစ်ရှိတဲ့သူဟာငရေပဲဖြစ်ပါတယ်တမာတရားသီးဟူသောယေရှုခရစ်တော်ကိုယုံကြည်လိုက်တဲ့ခါမှာတော့အဲ့ဒီသခင်ခရစ်တော်ဖရာရဲ့ကယ်တင်ရှင်ဆုယေရှုအားဖြင့်သင်ကအပြစ်ကနေလွတ်မြောက်ပြီးတော့ထာဝရဒုက္ခချမ်းသာကိုဝင်စားရမှာဖြစ်ပါတယ်ကျွန်ရှင်ဟောခရစ်ခန်းကြီး၈အပိုင်ငယ်၅မှာမှားယွင်းခြင်းအမှုကိုပြုတဲ့မိန်းမတယောက်ကိုသခင်ရှုရဲ့ရှေ့ကိုခေါ်လာခဲ့တယ်ဒီမိမရဲ့အဖြစ်ကသေကိုသေရတော့မှာဖြစ်ပါတယ်ဒါအမှန်တရားပဲဘလို့မှပြောင်းလဲလို့မရနိုင်ဘူးပြည့်ညက်တရားကရှိပြီးသားပဲမှားယွင်းခြင်းအမှုကိုပြုရင်ကြောက်ခဲနဲ့ပြစ်သက်ခြင်းကိုခံရမယ်တို့ရတွင်တမာတရားတည်းဟူသောပုပ်ကိုတော်သခင်ရှုစီကိုရောက်ရှိလာတဲ့ခါမှာတော့အဲ့ဒီအမျိုးသမီးကလွတ်ချင်းခွင့်ကိုရသွားတယ်သခင်ရှုကအဲ့ဒီကြောက်ခဲနဲ့ပေါက်မဲ့သူတွေကြောက်ခဲကင်ထားတဲ့သူတွေကိုပြောလိုက်ပါတယ်မင်းတို့တဲကအပြစ်မရှိတဲ့သူဟာအရင်ဦးဆုံးစပေါက်ပါလို့သခင်ရှုကပြောလိုက်ပါတယ်အဲ့ဒီစကားကိုကြားတဲ့ခါမှာလူတိုင်းရဲ့စိတ်ထဲမှာသူတို့ရဲ့အပြစ်တွေကိုသူတို့ရဲ့နှလုံးသားထဲမှာဖော်ပြတဲ့ခါမှာအားလုံးကကြောက်ခဲကိုချပြီးတော့တယောက်နောက်တယောက်ထွက်သွားတယ်ဆိုတဲ့အကြောင်းကိုတမန်ကျမ်းစာမှာတွေ့ရပါတယ်။အဲ့ဒီမှားယွင်းတဲ့အမျိုးသမီးတယောက်ပဲကြံတဲ့ခါမှာသခင်ရှုကပြောတယ်မင်းရဲ့အပြစ်ကိုဘယ်သူမှမစီရင်ဘူး။ငါလည်းမစီရင်ဘူး။သွားတော့နောက်တစ်ပတ်ဒူးစရိုက်ကိုမပြုတ်နဲ့ဆိုပြီးတော့အဲ့ဒီအမျိုးသမီးကိုလွတ်မြောက်ခြင်းခွင့်ကိုပေးခဲ့ပါတယ်။တကယ်ဆိုရင်ဒီမှားယွင်းတဲ့အမျိုးသမီးကအမှန်တရားအရပညာတရားအရသေကိုသေရမှာဖြစ်ပါလေ။ဘာဖြစ်လို့လဲဆိုရင်တော့သူကအပြစ်ကျူးလွန်မိသွားလို့ဖြစ်ပါလေ။ဒါကြောင့်မို့ချစ်သောယောက်ျားစီတိုင်းသင်နဲ့ကျွန်ုပ်ကလည်းအပြစ်သားတွေဖြစ်ပါလေ။အပြစ်ကျူးလွန်မိသားဖြစ်ပါလေ။ကောင်းတာကိုမလုပ်နိုင်တဲ့သူတွေဖြစ်ပါလေ။အပြစ်ကြောင့်ကျွန်တော်တို့ကသေရမယ့်သူတွေဖြစ်တယ်။တမလုံးမှာအပင်ငယ်ကိုသွားရမယ့်သူတွေဖြစ်ပါလေ။ဒါကအမှန်တရားပါပဲ။တို့ရတွင်တမာတရားတည်းဟူသောသခင်ရှုခွတ်တော်ဖခင်ကကျွန်တော်တို့အပြစ်ကိုစားလဝါကရိုင်းမှာအသေးခံခြင်းအပြင်ကယ်တင်ရွေးနှုတ်ခဲ့ပါတယ်။သင်ကယုံကြည်မယ်ဆိုရင်လွတ်ချင်းခွင့်ကိုရမှာဖြစ်ပါတယ်။ခုနကအမျိုးသမီးကိုကြည့်ပါ။တမာတရားတည်းဟူသောသခင်ရှုရှေ့ကိုရောက်လာတဲ့အခါမှာအမှန်တရားအရသူကသိရမှာဖြစ်တော့ညာလေယေရှုခွတ်တော်အပြင်လွတ်မြောက်ခြင်းခွင့်ကိုခံစားခဲ့ရတယ်ဆိုအကြောင်းကိုကျွန်တော်တမာကျမ်းစာမှာတွေ့ရပါတယ်။ဒါကြောင့်မို့လောကရဲ့သတ်မှတ်ချက်စီးမြင်ပုံတွေဖြစ်တဲ့အမှန်တရားနဲ့ဖယားသခင်ရဲ့တမာတရားဘာกว่าလဲဆိုရင်တော့မေတ္တာတရားกว่าပါတယ်တမာတရားမှာမေတ္တာပါတယ်အမှန်တရားမှာမေတ္တာမပါဘူးအမှန်တရားကမှန်မှန်တဲ့အတိုင်းတိတိကျကျစီရင်ရမှာဖြစ်ပါတယ်တမာတရားမှာတော့ချစ်ချင်းမေတ္တာပါတယ်ခွင့်လွှတ်ခြင်းတွေပါတယ်ဖယားရဲ့ဂရုဏာတွေဖယားရဲ့မျက်နှာသားတွေပါနေတယ်ဒါကြောင့်မို့သင်ကတမာတရားကိုသိမယ်ယေရှုခရစ်တော်ဒီဟူသောတမာတရားကိုသိကျွမ်းမယ်ဆိုရင်တော့သင်ရတတ်တာကအမှန်တကယ်လွတ်မြောက်ခြင်းခံစားမှာဖြစ်ပါတယ်သင်မလွတ်မြောက်နိုင်တဲ့အပြစ်ထဲကနေလွတ်မြောက်မယ်။သင်မယုံထွက်နိုင်တဲ့မကောင်းမှုကိုဆွဲလန်းခြင်းတွေကနေသင်ကလွတ်မြောက်မှာဖြစ်ပါတယ်။သင်မလွတ်မြောက်နိုင်တဲ့ဒုက္ခဆင်းရဲခြင်းတွေ၊ပြဿနာတွေ၊အခက်ခဲတွေကနေအကျွေးမြီတွေတင်ခြင်းကနေသင်ကလွတ်မြောက်မှာဖြစ်ပါတယ်။ဒါကြောင့်မို့တမာတရားတည်းဟူသောကျွန်တော်တို့ကိုအင်မတန်မှချစ်တဲ့ကျွန်တော်တို့ကိုချစ်ချင်းမြတ်တာရှိပြီးတော့ကျွန်တော်တို့အတွက်မားစားဖို့အသင့်ရှိတဲ့ယေရှုခရစ်တော်ဖခင်ကိုသင်ကသိကျွမ်းမယ်ဆိုရင်သင်ရတဲ့တားထဲမှာအမှန်တကယ်လွတ်မြောက်ခြင်းအခွင့်ကိုခံစားရမယ်ဆိုတဲ့အကြောင်းကိုဝေငါပါတယ်အားလုံးပေါ်မှာဖခင်ရှင်ကောင်းကြီးပေးပါစေ။